Alo, mình là Hoa. Alo, đi công chạy là lúc này bị cái đấy khâu cả lý chính gan nhiều tình gan ra nhiều lý chính gan lúc phiền là đi tới khâu mà rồi cho nó độ ta ngã vào nó ta ngã ta ngã cái alo ở xin tìm phiền là ở xin tìm phiền bị số hiện sao lại đâu nó dagging dagging sura ata tu di dagging ba no ki da atan tu ati ja yi a mi ji tat daw le atan tu ni na taw bi ba no a dagging gin gin de ba tro atan tu yi de ka tro gin ba no gin mo ga ne gin gin chao tu wa ne chao a the a chao a the de o pyan so dagging gin chỉ tan mẹ xong mẹ nó chỉ tan cả gà người đó gà người ta phải ngã tại tan nó mà mất hết rồi gin da gin da gin rồi à đi ở ta à luôn cũng đi à ngã cả lối đó còn nó ngã cả lối đó ở ta à luôn cũng da gin lối còn ở ta còn nó ở ta à cũng mà xong rồi à Ame ta suin daging lembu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  suin ame ta bo no lembu su ga noa bo tru ga di noa suin le lembu lo ga kho de ame ta suin le lembu lo ga kho de daging lembu ဟုတ်ပြီနော် daging lembu တခါကျရင်ဒီ daging ဆိုတာသူတို့ဒီတူးသားကိုလည်း daging လို့ပဲခေါ်တတ်ကြတယ်အာတူးသားကိုလည်း daging လို့ပဲခေါ်တတ်ကြတယ်ဟုတ်ပြီနော်ကဲအတိတ်ကနေပြန်စမယ် daging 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 အတာဟုတ်ပြီနော်ဒီမှာဥပမာအာ daging lembu daging lembu အမေတာ daging lembu အမေတာဒီမှာကြတော့အာ daging ထည့်ခြင်းလဲရတယ်ပထည့်ခြင်းလဲရတယ်အာတော်တော်များများတဲ့ဒီအပြင်မှာခေါ်တာကြတော့ဒီအရှိမှာ daging ဆိုတာမထည့်တော့ပါဘူးအာ lembu ဆို lembu ပေါ့နော်အဲ့လိုအဲ့လိုလဲခေါ်ကြတယ်အများခေါ်တာတော့အဲ့လိုဒီရှေ့ကတုံနာမျိုးတက်ပဲခေါ်ကြတယ်နောက်ပြီးတော့နောက်တစ်ခုကတတိယမျိုးကကမ်ဘင်းကမ်ဘင်းကမ်ဘင်းဘင်းကမ်ဘင်းပေါ့နော်အာစိတ်တာကမ်ဘင်းစိတ်တာบาร์บี้กัมบิงกัมบิงขอจะบอกเนาะกัมบิงขอจะบอกกัมบิงเอาวีนับถูกสัตว์ตัวไหมบาร์บี้ดาดาขออะไรเราอย่างเลยแต่ดีอัตันทุกการเลยดีได้ขออย่างเลยจะมีมาสารในยีราห์เลยอัตันทุกบอกเนาะดาเลยဒီတိုင်းပါပဲဘာဘီဘာဘီဘာဘီဝတ်တာဟုတ်ပြီနော်ခေါ်ကြည့်ပါဦးဘာဘီဟုတ်ပြီနောက်တစ်ခုက I am ဒီမှာရေးချမပိုင်ပုံပေါင်းလိုက်တယ်လေအာအာဆိုတဲ့ဟာအာမဟုတ်ပဲနဲ့တရားကျတော့အာနည်းနည်းအတူလေးခေါ်မယ်အာတိတ်ပြီးတော့အာဆိုပြီးမရှိဘူးเนาะအတူအတူလေး I am ဟုတ်เนาะ I am
ဘာဖြစ်လဲဆိုတော့အာဆိုပြီးအကြိုက်ဘာဖြစ်တဲ့အခါကျရင်အဖေဆိုတဲ့ဟာ ਨੇ နည်းနည်းလေးဆက်နေတော့မတ်ဟိုအချမ်းမှားမှာဆိုလို့လေI am အဖေဆိုတာ I am ဒါကအဖေ I am ဟုတ်လားဒါအဖေအဲ့ဒါလည်းမှားမှာဆိုတော့ I am ဟုတ်ပြီနော် I am ចិត្តាနောက်ပြီးတော့အဲခေါ်ကြည့်ပါဦး I am နည်းနည်းတူတူလေးခေါ်မယ်နော်အဲက I am ဟုတ်ပြီကောင်းပြီနောက်တစ်ခုဘဲသားဘဲသား itik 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 no itik beta itik beta okay no itik beta a khó chứ bằng itik itik okay nó đặc khu ikan nga အားလုံးတော့ငါးကို ikan လို့ခေါ်တယ်အကုန်လုံး ikan လို့ခေါ်တယ်ဒီပါငါးပဲဖြစ်ဖြစ်ပေါ့နော်ဒါဒီ ikan နဲ့မှာပါသူကငါးအမျိုးသားတွေဒီငါးမျိုးသားတော့ကျွန်တော်လည်းအားလုံးမသိနိုင်ဘူးဒါအဲ့တော့ဒီငါးကို ikan လို့ခေါ်ပါတယ် ikanikan ဟုတ်ပြီနော် ikan ငါ ikan ငါ ငါ ikan ဟုတ်ပြီနော် ikan ပြီးရင်ကျွန်တော်ဒီမှာ ikan ငါပေါ့နော်ပြီးရင်ကျွန်တော်နောက်တစ်ခုထပ်ထည့်လိုက်မယ်အပြင်မှာတကယ်လဲအသုံးလိုတဲ့ဟာတွေဖြစ်လို့တလို့ကျုပ်တလို့ပေါ့နော်တလို့ကျုပ်တို့မလေးရှားရောက်ပြီဆိုတာလည်းကျုပ်ကိုတော့မဖြစ်မနေတီးမရမယ်လေအဲ့တော့တလို့ထည့်ပြလိုက်မယ်ကျုပ်တလို့ဟုတ်ပြီနော်တလို့အားလုံးကျေးဇူးတင်ပါတယ်ဒီနေ့အဖို့တော့ဒီအဖို့တော့ကျွန်တော်ဒီလောက်ပါပဲနောက်ဗီဒီယိုကြာရင်ကျွန်တော်အပြင်မှာတကယ်အပြင်မှာကျွန်တော်အတုံးများတဲ့အတီအရွက်တွေပေါ့နော်အတီအရွက်နာမည်တွေပြောလာပါမယ်တကယ်လို့ကျွန်တော်အချိန်ရရင်ဒီပတ်တိုင်းမှာလည်းကျွန်တော်ဗီဒီယိုတစ်ခုထပ်လုပ်ပါမယ်အားလုံးကျေးဇူးတင်ပါတယ်ပြန်လည်ဆုံးပြေကြပါစို့